Hi အားလုံးပဲမင်္ဂလာနံ့နက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာ Channel တို့ရောက်ရှိလာတဲ့ရောက်စီတိုင်းပေါ့နော်ဒီနေ့မှအဆအဆရအစီအပြေကြပါစေလို့ကျွန်တော်စုမှုကောင်းတောင်းပေးလိုက်ပါတယ်နော် Okay ဒီနေ့ကျွန်တော်ကြည့်ရမယ့်ဗီဒီယိုလေးကတော့မနေ့က online မှာတော်တော်လေး hot တဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့ဒါဘာလဲဆိုတော့မင်းဘာကမင်းကိုအနာပေးလိုက်ပြီဆိုပြီးတော့ပြောတဲ့ဗီဒီယိုဖိုင်လေးပေါ့နော်အဲ့ဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့ရဲဘော်ရှန်လေးပြောတာဖြစ်ပါတယ်နော် Thank you Now ပါအနာပေးခိုင်းတယ်ဟုတ်ပြီဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့မနော်ရဲဘော်ရှန်လေးရဲ့ဘာတွေပြောထားလဲတစ်ချက်လောက်သွားမှ reaction လုပ်ကြည့်လာအောင်နော်ခမည်းကိုခမည်းတို့အဘကအနာပေးလိုက်ပြီဘယ်ကအဘလဲဖောင်းကောင်းတစ်ချက်ပဲပြစ်သွားတာဗျာဒီသင်းလေးနဲ့အတူတူစမယ်ပြီးတော့ရှင်တော့လက်ရှိဗျာကျမစစ်ကောင်စီတပ်ဖွဲ့ဝင်ပြီးတော့လက်ရှိခေါင်းဆောင်ကြီးဟာဘလောက်ထိအကူတို့များနေလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တိတ်ဆက်ပေးသွားမယ်ဗျာနောက်ဆုံးမှာတော့ရခိုင်ပြည်တန်တွဲမြို့ထဲမှာရှိတဲ့ချောင်းတစ်ခုထဲမှာအကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့စစ်သားအလောင်းတွေကယ်မဲ့သူမရှိဆယ်မဲ့သူမရှိဘဲနဲ့ပုတ်ပွားနေပြီးတော့ရုတ်ပြတ်ဆင်းပြဖြစ်နေတဲ့အကြောင်းတွေကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ဟုတ်ကဲ့ပါပထမဦးဆုံးအနေနဲ့အဖအကြောင်းပဲစအမှာပဲဗျာဟုတ်ကဲ့ပါခမားကိုခမားအဖကအနာပေးလိုက်ပြီးအပွားနေပြီးတော့မတက်ကြည်ရပြီးပြောတယ်ဗျာသူပြောတော့ကဲပါဗျာဘယ်လိုပြောဆိုတာလူကြီးပါဗျာလူကြီးဆိုတော့လေသူကလည်းအင်ကြီးလည်းမပါဘူးဗျာလက်ရှိချင်းကလည်းရတုံနည်းနည်းပူနေတော့အင်ကြီးကလည်းမပါဘူးခုံမထိုင်နေခုံမထိုင်ကျွန်တော်ရင်မိဘတွေမျိုးလုံးထဲမှာမြည်ကြည့်ပေးပါလူတယောက်ကဝင်လာတယ်မတက်ရက်မတက်ရက်ပြီးတော့ဒါထိုင်နေတဲ့လူရှေ့မှာပြောတယ်ခမားကိုခမားအဖကအနာပေးလိုက်ပြီဟုတ်ပြီထိုင်နေတဲ့လူကလည်း तू ကဆရာကြီးကိုဗျာ तू ကခေါင်းဆောင်ဆိုတော့ဘယ်အဖလဲလို့မေးတာပေါ့နော်ဘယ်အဖငါ့ကိုနာပေးတာလဲဘယ်အဖလဲဆိုဟိုကတစ်ချက်ပဲပြစ်သွားတယ်ဖောင်းဆိုခေါင်းကွက်တိတယ်ဆိုတော့အဲ့ဒီရဲ့ video clip ကိုကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုနိုင်ပါတယ်။သူကတော့ ARR တိုင်းထဲမှာမဲပေါက်သွားတာပါဗျ။ ARR တိုင်းထဲမှာရှိတဲ့တောင်ပေါင်းမြို့နယ်ကကြေးရွာတစ်ခုရဲ့အုတ်ချုပ်ရေးမှုပါ။ဆိုတော့ကကြတော့ပေါ်ရင်ကြီးဝင်တယ်ပေါ်ရင်ကြီးမေးတယ်မေးရသားနဲ့ကိုသူကလည်းဘေးအဖလဲတော့ပြန်မေးလိုက်သေးတယ်။ဒါပေမဲ့အခုချိန်ကတော့တမလွန်ရောက်နေတဲ့အချိန်မှာတော့သူမေးတယ်ခုနကတော့ဘေးအဖလဲဆိုတဲ့အဖြေတော့တိသွားပြီထင်ပါတယ်။အဖနဲ့ပတ်သက်ရင်အဲ့ဒီလိုအဘာနဲ့ဆွနွေအဲ့ဒီလိုဖြစ်ရတာပါဆိုတော့ဒါတွေကလည်းပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေတဲ့အခြားတော့ပျောက်ကြားတပ်ဖွဲ့ဝင်နေတာတရားဝင်အတီလင်းထုတ်ဖော်ပြောဆိုပြီးသားဗျဆိုတော့လက်ရှိစစ်မှုထမ်းဥပဒေဒေနဲ့ဒါတွေကိုလက်ကင်ထားပြီးတော့ရက်ွက်သားတွေရွာသားတွေပေါ်မှာအမျိုးမျိုးအကြောင်းပြငွေညှစ်ချင်းချောက်ဒါတွေကလည်းကျွန်တော်ရဲ့မိဘပြည်သူတွေရဲဝဲရက်ဘတ်တွေသိရှိပြီးသားဖြစ်ပါတယ်ဒီပေါ်မှာလည်းရွေးရီဆောင်ရွက်မှုတွေရှိနေပါတယ်ဒါကတော့တာရကများကြီးတဲ့ကတာရကတစ်ခုပါပဲဆိုတော့ကျွန်တော်တို့အဖကြီးနဲ့ပေါင်းနေတဲ့လူတွေကအဲ့လောက်ပဲအာဟုတုများနေလားဒါတွေကိုကျွန်တော်စဉ်းစားမိတယ်ဗျဆိုတော့အဖနဲ့ပတ်သက်ပြီးတော့အဖနဲ့ပတ်သက်တဲ့လူတွေဘယ်တော့အာဟုတုများလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ဒီကနေ့နည်းနည်းပြောချင်တာပြီးသွားမယ်ဗျကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ရဲဘတ်တွေလည်းစိတ်ဝင်စားမယ်ထင်ပါတယ်ကဲအဖနဲ့ပတ်သက်တဲ့လူတွေတရားကြည့်ဖို့လို့နော်ကဲဒါဆိုရင်အဖနဲ့ထိရင်ဘာဖြစ်သွားလဲဆိုတာကြည့်အောင်အခုကနန်ဦးကျွန်တော်တို့အနီးဆုံးကျွန်တော်တို့အားလုံးသိတယ်အီရန်သမ္မတနဲ့အစိုးရအဖွဲ့ဘာဖြစ်သွားလဲဆိုတော့ပုံမှန်အတိုင်းကြည့်မယ်ဆိုရင်အီရန်သမ္မတနဲ့အစိုးရအဖွဲ့ကရဲရင်ပြကြပြီးတော့တည်ဆုံးခဲ့တယ်ဆိုတော့တည်ဆုံးမှုကိုလည်းပဲသူတို့နိုင်ငံအတွင်းကလက်ရှိချိန်မှာဒါတရားဝင်ထုတ်ပြန်ပြီးတဲ့အထက်ကျွန်တော်လည်းတင်ပြလို့ရတာပါဆိုတော့အီရန်သမ္မတနဲ့အစိုးရအဖွဲ့တည်ဆုံးသွားတယ်ဆိုတော့အခါကသူတို့ရဲ့နိုင်ငံအတွင်းထဲမှာဖြစ်တဲ့နိုင်ငံအတွင်းထဲမှာဖြစ်တဲ့ဒါကိစ္စရပ်တစ်ခုလို့ပဲကြည်တော့မှန်ကောလည်းမှန်နိုင်ပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကအဲ့ဒီအီရန်သမ္မတကကျွန်တော်တို့ကျမစစ်တက်ကျမစစ်ခေါင်းဆောင်မင်းအောင်လှိုင်ကိုလက်နဲ့ထောက်ပံ့နေတဲ့နိုင်ငံဆိုတာအချို့ကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေသိရှိမယ်လဲထင်ပါတယ်ဆိုတဲ့အခါကျတော့မာလာနဲ့ရင်းရင်းနီးနီးလက်နဲ့ထောက်ပံ့ရောင်းချနေတဲ့အီရန်သမ္မတဘယ်ကိုရောက်သွားလဲဆိုတော့မာလာနဲ့ထိရင်ဘာဖြစ်သွားလဲဆိုတော့ပထမဦးဆုံးဥပမာတစ်ခုကိုကျွန်တော်ပြောတာပါဒါဆိုရင်နောက်ထပ်တစ်ခုထက်ကြည့်အောင်ပါဗျဟုတ်ပြီရူဂရိန်းလက်ရှိရူဂရိန်းကဒီသူ့ရဲ့ပေါ့နော်ဒါဒီရုရှားရဲ့ကျူးကျော်စစ်တွေအာသူရဲ့ခုခံတွန်းလှန်မှုတွေကြားထဲမှာတကယ်ကိုကမ္ဘာကြီးကပါ channel တွေထဲမှာအဲ့ဒါမီဒီယာစာမျက်နှာပေါ်မှာနေရာယူထားတဲ့တကယ်စစ်ပွဲကြီးတစ်ခုပါဆိုတော့ Ukraine ကလည်းထုံနီးလကောင်းလဲဗျ Ukraine က2021မင်းအောင်လိုင်းအာဏာသိမ်းပြီးတဲ့နောက်ပိုင်းအချိန်ကာလတစ်ခုအထိမင်းအောင်လိုင်းကိုလက်နက်ထောက်ပံ့ရောင်းချခဲ့တာကိုကျွန်တော်တို့ကမ္ဘာစစ်တမ်းတွေအရကျွန်တော်သိရှိခဲ့ရပါတယ်ဆိုတော့မင်းအောင်လိုင်းကိုထောက်ပံ့ပြီးတော့မင်းအောင်လိုင်းနဲ့ဆက်နွယ်တဲ့ Ukraine ကအခုချိန်မှာစစ်မီးတောက်နေကြပါပြီဒါကကျွန်တော်ကမင်းအွန်လိုင်းနဲ့ပတ်သက်ပြီးတော့ဗဘာတွေနဲ့ထိရင်ဘာဖြစ်သွားလဲဆိုတော့ကျွန်တော်ဥမာပြတာပါပြီးတော့ထပ်ပြီးတော့ကြည့်အောင်ဗျာရုရှားဟုတ်ကဲ့ပါရုရှားလက်ရှိခင်းကျင်းတဲ့အားလုံးသိရှိပြီးသားဖြစ်ပါတယ်
တော့ထူးခြားတဲ့သတင်းတစ်ခုလေးကိုကျွန်တော်ပြောချင်တာဗျအဲ့ဒါကဘာလဲဆိုတော့မင်းအောင်လှိုင်နဲ့တီရကူသွားပြီးတော့ရုရှားပြည်ကြီးငြိမ်းချမ်းပါစေဆိုပြီးတော့သူတို့နှစ်ယောက်သွားអော်လိုက်ခဲကရုရှားပြည်ကြီးကစမီတောက်တောက်လောင်နေတာအခုချိန်ဟုတ်တယ်နော်ပြီးတော့နာမည်ပါပြတ်သွားတဲ့အချိန်ဖြစ်သွားတာပေါ့ဗျာဆိုတော့သွားပြီးတော့ဗျာအကူတူနှစ်ယောက်သွားပေါင်းပြီးတော့မင်းအောင်လှိုင်ရဲ့တီရကူသွားပြီးတော့ရုရှားပြည်ကြီးငြိမ်းချမ်းပါစေဒီနိုင်ငံသူ့နိုင်ငံတော်မှငြိမ်းချမ်းတဲ့ကိစ္စကိုရုရှားကိုသွားပြီးတော့ဟာလာရုရှားပြည်တော်ကြီးငြိမ်းချမ်းပါစေဆိုပြီးတော့နှစ်ယောက်သွားသွားអော်လိုက်တဲ့စကားတော့မဆုံးသေးဘူးရုရှားပြည်ကြီးကစင်မီတောက်တာအခုချိန်ထိပါပဲပြီးတော့ပူတင်ခမရမှာလည်းမင်းအောင်လှိုင်နဲ့ဒါတွေ့ဆုံပြီးတဲ့နောက်ပိုင်းတွေမှာမင်းအောင်လှိုင်နဲ့ရင်းနှီးပြီးတဲ့နောက်ပိုင်းတွေမှာမင်းအောင်လှိုင်နဲ့ဒါဘယ်လိုပဲမနာအကျိုးတူစီဝါလုံမဲ့တဲ့ပုံစံမျိုးတွေပုံဖော်ပြီးတဲ့နောက်ပိုင်းမှာတီရကူတော်မှနေစရာမရှိတဲ့ပုံစံဖြစ်နေပါတယ်ဗျဆိုတဲ့အခါကျတော့နောက်ထပ်တစ်ခုလည်းထပ်ကြည့်အောင်ကျွန်တော်တို့ရုရှားပြည်ထဲမှာရှိတဲ့ပြည်တော်တော်ခေါင်းဆောင်တဦးဆိုရင်လည်းပဲထုံနီလကောင်းပါပဲမင်းအောင်လှိုင်နဲ့ကိုယ်တိုင်ကိုကြတွေ့ပြီးတော့လက်ဆွဲနှုတ်ဆက်ခဲ့တာဆိုတော့အဲ့ဒီရုရှားပြည်ထဲမှာရှိတဲ့ပြည်တော်စုရဲ့ခေါင်းဆောင်တဦးပေါ့ဗျာအဲ့ဒီခေါင်းဆောင်တဦးကလည်းပူတင်ဖြုတ်ချခြင်းခံလိုက်ရပါတယ်ဗျာဒါတော့မင်းအောင်လိုင်းနဲ့လက်တွဲလက်ဆွဲနှုတ်ဆက်ခဲ့တဲ့ဒါပြည်내ခေါင်းဆောင်တဦးအကြောင်းကိုကျွန်တော်ပြောတာပါသူကယာတုကဖြုတ်ချခံရပြီးနောက်ပိုင်းမှအခုဆိုရင်တော်တော်လေးကိုစွစွပြပြဖြစ်နေတယ်လို့ကျွန်တော်တို့သိထားပါတယ်ပြီးတော့နောက်တဦးကိုကြည့်အောင်အဲ့ဒါကရုရှားပြည်내ရဲ့ကာကွယ်ရေးဝန်ကြီးဟုတ်ပြီရုရှားပြည်ရဲ့ကာကွယ်ရေးဝန်ကြီးရောဘာဖြစ်သွားလဲမြန်မာနိုင်ငံအတွင်းထဲကိုချောင်းပေါက်မတက်လာတာအနာသိမ်းပြီးနောက်ပိုင်းမှာဟာလာလက်နက်တွေလာပို့တာပဲဖြစ်ဖြစ်မြန်မာနိုင်ငံအတွင်းထဲမှာရှိတဲ့ဒါတိုက်လေရင်အပြည့်စည်းတွေကိုရုရှားမှာသွားပြီးတော့ပြင်ဆင်ဖို့အတွက်ပြောချင်တာကတကယ်တမ်းတော့သူတို့ကဒါလက်နက်ရောင်းချတာတွေပြီးတော့မြန်မာနိုင်ငံမှာရှိတဲ့ရင်းမြစ်တွေကြောင့်မြန်မာနိုင်ငံရဲ့လက်ရှိအာဏာသိမ်းမင်းအောင်လှိုင်ခွေးအုပ်စုနဲ့ဆက်ဆံနေခြင်းဖြစ်တယ်ဗျာဒါကြောင့်ကျွန်တော်တို့ပြည်သူအများစုသိရှိမိတာဖြစ်ပါတယ်ဟုတ်ပြီရုရှားပြည်နယ်ရဲ့ကာကွယ်ရေးဝန်ကြီးဘာဖြစ်သွားလဲမနက်ငယ်တွင်းကိုကျွန်တော်အရှိမပြောချောင်းပေါက်မတက်ခဏခဏလာတယ်အဲ့ဒီဝင်ကြီးလဲပူတင်ဖြုတ်ချခြင်းခံလိုက်ရပါတယ်အခုဆိုရင်လူလိုသူလိုတော့မနေရဘူးလို့လဲကျွန်တော်သိရပါတယ်ဒါကတော့ချင်းစိုးနေမင်းအောင်လှိုင်နဲ့တွေ့တယ်မင်းအောင်လှိုင်နဲ့နှုတ်ဆက်တဲ့သူတွေဘလောက်တော့အာကုသူတွေဆက်နေသွားလဲဆိုတာကိုကျွန်တော်တင်ပြတာပါဆိုတော့လက်ရှိမြန်မာနိုင်ငံမှာလဲပဲဒါပေါ့နော်ကာချုပ်ပေါ့ဗျာကာချုပ်ကြီးရာတူကိုရထားတဲ့သူဦးဆောင်နေတဲ့စစ်ခိုးတက်ကြီးကိုလဲကြည့်ကြည့်အောင်မင်းအောင်လှိုင်ဘလောက်အကူတို့များနေလဲဆိုတော့ကျွန်တော်ကဒီကနေ့ထင်တာမြင်တာရှိအောင်ပြပြတာပါဆိုတော့ဒီစစ်ခွေးတက်ကြီးရဲ့ကာချုပ်ကြီးဒီကာချုပ်ကြီးသူယူပြီးတဲ့နောက်ပိုင်းတွေမှာအခုသူ့ရဲ့တက်ကဘာတွေဖြစ်နေလဲဖျို့ဖျဲဗျမ်းပတာတကယ့်ကိုစီးမဲ့ကမ်းမဲ့အုတ်ချမြက်ပေါက်တကယ့်ကိုပြောစရာဘာအကြောင်းမှမရှိအောင်စုံပြက်တက်နေတယ်ဒါချင်းညာတက်ကြီးဖြစ်သွားတာကျွန်တော်မိဘတွေသိရှိပြီးသားဖြစ်ပါတယ်ဆိုတော့နောက်တစ်ခုနောက်ဆုံးကိုကြည့်ကြည့်အောင်အဲ့ဒါပါလို့ဆိုတော့မင်းအောင်လှိုင်လက်ရှိအခုတာဝန်ယူထားတဲ့ဝန်ကြီးချုပ်နေရဆိုတော့သူကတော့တမရမှန်းတာပေါ့ဗျာတမရမှန်းပြီမယ်လေတမရလည်းမကြဆိုတော့ကဘယင်ကလည်းလှုပ်လို့မကြတော့ဝန်ကြီးချုပ်ယာဒူးနဲ့တာဝန်ထမ်းဆောင်နေတဲ့လက်ရှိမြန်မာနိုင်ငံအခြေအနေပဲကြည့်လိုက်တော့မြန်မာနိုင်ငံမှာစီးပွားရေးလူမှုရေးပညာရေး00တွေဖြစ်ပေါ်နေလုံးမြောင်းတဲ့ကိုထိုးစင်းသွားတဲ့အပြင်မြန်မာနိုင်ငံတွင်းမှာရှိတဲ့သူတွေအကုန်လုံးကလည်းတစ်ဖက်နိုင်ငံတွေမှာကျွန်တာကျွန်နေလို့လုတ်ကင်နေထိုင်နေရတယ်မြန်မာနိုင်ငံတွင်းထဲမှာရှိတဲ့သူတွေကလည်းပဲတကယ့်ကိုဗျာပြောချင်တာကဗျာဒါအချိန်မီဝေးစစ်မှုတန်းဥပဒေအောက်မှာနေချင်းမလားညသိမလားဟာငါသားဘလို့ဖြစ်မလဲငါသမီးဘလို့ဖြစ်မလဲလို့ဆိုရင်ပူပန်မှုတွေကြားထဲမှာပြောချင်တာကအကျေချုပ်ကြနေတဲ့နိုင်ငံတစ်ခုဒီလိုမျိုးဖန်တီးခဲ့တာပါဆိုတော့ဒါတွေအကုန်လုံးပြကြည့်မယ်ဆိုရင်မင်းအောင်လှိုင်မအားလာတယောက်ကဘလောက်ထိအာကုသူများနေလဲဆိုတာကိုကျွန်တော်တို့ဒီကနေ့ထင်တာမြင်တာတွေ့ရမှာဖြစ်ပါတယ်ဗျာအခုလက်ရှိမင်းအောင်လှိုင်ခန့်တဲ့ဒါအုတ်ကြီးတော်တော်များများဆိုရင်လည်းပဲအရှိကျွန်တော်ပြောသလိုမျိုးပဲပါကျွန်တော်ရဲ့ Telegram မှာဝင်ကြည့်ပါအားရပါရကြည့်ပါခမည်းကိုခမည်းအဖကအနာပေးလိုက်ပြီဆိုတာကောမဘယ်ဖလဲပေါ့သူကမေးလိုက်တာဆိုတော့ဒီကနေ့ရဲ့ main online နဲ့ပတ်သက်တဲ့အကူအညီတွေကိုကျွန်တော်တိဆက်ပေးခဲ့တာကျွန်တော်ရဲ့မိဘတွေလည်းဒါသိရှိပြီးသားဖြစ်သလိုပြီးတော့နောက်ထပ်တစ်ခုကိုကြည့်ကြည့်အောင်ဗျနောက်ထပ်တစ်ခုမှာဘာကိုတွေ့ရမလဲဆိုတော့ကျွန်တော်တို့ရခိုင်ပြည်နယ်တွင်းထဲမှာလက်ရှိစစ်မှတ်တွေကဲကိုပြင်းထန်နေတယ်ကျွန်တော်မိဘတွေသိရှိပြီးသားဖြစ်ပါတယ်ကျွန်တော်ကအဲ့ဒီ theme မှာရှိတယ်ပေါ့နော်အခြားသောသတင်းရင်းမြစ်တစ်ခုကိုကျွန်တော်ပြောချင်တာပါအဲ့ဒါကဘာလဲဆိုတော့ပြီးခဲ့တဲ့မနေ့ကပေါ့ဗျာမနေ့ကတကယ်ကိုလာပြီနေ့လည်းဖြစ်တယ်ညဝင်သုံးပွဲလည်းဖြစ်တယ်ဆိုတော့အခါကျတော့တက်တွင်းမိသားစုတွေကတကယ်ကို MRTV နဲ့မြောက်ရီမှာတော့အားလုံးလည်းတွေ့ရှိပြီးသားဖြစ်မှာပါကြီးမဲ့သူတွေပြတာပါကျွန်တော်တို့ကတော့ဘာမှတော့မသိဘူးဗျာဆိုတော့ညဝင်သုံးပွဲကိုခန်းခန်းနားနားတွေကျင်းပါညဝင်သုံးပွဲကိုတကယ်ကိုဗျာဘယ်လိုပြောမလဲဟိုသူဘာသာရေးတွေလောက်ပြနေတဲ့အချိန်မှာတန်တွဲလင်းသည်ချောင်းထဲမှာရှိတယ်အချမ်းမစစ်ကောင်စီတပ်ဖွဲ့ဝင်နေရဘောလုံးတွေမျောနေတာဗျဆိုတော့တတွင်းထဲမှာညောင်ရည်သွန်းပွဲလုပ်နေတဲ့မာလာအုပ်စုတစ်တိုက်ဆိုတော့တန်တွဲမြို့မှာရှိတယ်ဒါလင်းသည်ချောင်းထဲမှာချောင်းရည်ပေါ်မှာဆယ်မဲ့သူမရှိဘူးနဲ့ပုတ်ပွားပြီးတော့ပြောချင်တာကဗျာ9000စားလို့မကုန်တော့
အဲ့ဒါဟိုခက်သစ်ပါရှိနော်ပုံနေငါစားလို့မကုန်တော့ဘူးပြီးတော့ဘလို့မှလည်းဘသူမှလည်းစဲမဲ့သူမရှိတဲ့ခါကျတကယ်ကိုမြင်မကောင်းရှုမကောင်းဖြစ်နေတာတွေကိုလည်းကျွန်တော်တွေ့မြင်အောင်ဖြစ်ပါတယ်ဆိုတော့ကျွန်တော်တယ်ရီဂမ်မှာဝင်ရောက်ကြည့်ရှုလိုက်ပါဗျဘာတော့ချုပ်ဗီဒီယိုတွေနဲ့ချုပ်ဒီကလစ်တွေကကျွန်တော် YouTube မှာတင်ပြလို့မရလို့ကျွန်တော်ရအခက်ခဲကိုနားလဲပေးဖို့လဲကျွန်တော်မျှော်လင့်ပါတယ်အဲ့တော့သူတို့ရဲ့တတွင်းမှာတော့ညောင်ရီ၃ပွဲတွေကိုလှုပ်ဘာသာရေးကိုင်းချိုင်းသလိုလိုအာတူတာတူနဲ့တူချစ်ခင်ပြသလိုနဲ့တကယ်မြေပြင်စစ်မျက်နှာပြင်နေမှာသူတို့ရဲ့စစ်သားသူတို့ရဲ့စစ်ခွေးတွေကိုဘလို့ထားလဲဆိုတာကိုကျွန်တော်တို့လက်ရှိမြင်နေရတာဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ခုကိုကျွန်တော်ပြောချင်တယ်ဗျ။အဲ့တော့ဂျမ်ဘတ်စစ်ကောင်စီမင်းအောင်လှိုင်ကလက်ရှိအချိန်မှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ပတ်သက်ပြီးတော့ထောက်ပံ့မှုအများအများကိုလည်းပေးယူနေတာပေးနေတယ်ဆိုတာလည်းအားလုံးသိရှိပြီးသားဖြစ်ပါတယ်။ဆိုတော့လက်နက်ဆိုရင်တော့မသိပူစရာမလိုတော့ဘူးဗျာ။ဟာဝေဇာဖြစ်အမြောက်တီအပါအဝင်အခြားသောတန်ချက်ကတွေပါပေးလှူနေတဲ့မာလာတယောက်ကနောက်ပိုင်းမှာမိုးရင်းသုံးဖို့ပတ်စံမှာဘေးလှူခဲ့သေးတယ်ဟုတ်ကဲ့ပါချမ်းသာကောင်းဆောင်မင်းအောင်လှိုင်တဲ့အပေါင်းပါကပြီးခဲ့တဲ့တာပေါ်တော့ချင်းကဝေးရေးတက်ဖွဲ့တွေကျွန်တော်တို့တွန်းဆန်မျိုးသိန်းတိုက်ပွဲအတွင်းမှာတန်းစီရမိသိန်းစီရမိခဲ့တဲ့ပစ္စည်းတွေမှာမြန်မာငွေကျပ်3,000ကိုလက်ခံရရှိထားပါတယ်အကျံပတ်ခေါင်းဆောင်မင်းအွန်လိုင်းပေးတဲ့မဟုတ်ဘူးမြန်မာငွေကျပ်3,000ကိုလက်ခံရရှိကြောင်းဝမ်ဘန်တာနဲ့ဒီကနေ့ထုတ်ပေါ်ပြောဆိုလိုက်ပါတယ်ဗျဒါကတော့လက်ရှိအခြေအနေမှာကျမစစ်ကောင်စီဒါဥဆောင်ပြီးတော့ဗျကာကြုံကြီးဥဆောင်နေတဲ့စုပ်ပြတ်တက်နေတဲ့မလားချင်းကြားအကြောင်းတွေနဲ့ဒါလက်ရှိဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုကျွန်တော်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျကျွန်တော်ရတင်ဆက်မှုကိုကျွန်တော်မျိုးရပြည်သူတွေသဘောတရားနှစ်သက်မယ်လို့ယုံကြည်ပါတယ်ကဲဒါတော့ရေဝရှန်လေးပြီးဖြစ်ပါရဲ့နော်အဲ့တော့ဒီချင်းပြည်နယ်မှာဒါဒီတွန်းဆန်ဟာမြို့သိန်းတိုက်ပွဲမှာပေါ့နော်သိန်း3000နဲ့လက်နက်တွေ50လောက်ဖမ်းမိတယ်လို့သတင်းရရှိတယ်ပေါ့နော်ဒေါက်တော်လေးကောင်းတဲ့သတင်းဖြစ်ပါရဲ့နော်နောက်ပြီးတော့မနေ့ကအခုရေဝရှန်လေးအဓိကပြောသွားတာကမနေ့ကမင်းဘာကမင်းနားပြလိုက်ပြီဆိုတဲ့ဗီဒီယို5ပေါ့နော်ပြောလိုက်မှတော့တော်ပြည့်နေတာဖြစ်ပါရဲ့နော်တော်တော်လက်ဖြောင်းနဲ့အေးရသားလေးပါပဲနော်ဟုတ်ကဲ့ဗီဒီယိုအဆုံးကြည့်ပြီလားသူပဲကျေးဇူးတင်ပါတယ်ခင်ဗျာခန့်နေကြမှာကျွန်တော်နောက်ပိုင်းသတင်းတွေထပ်ပြီးတော့ပြန်ဆောင်ကြတာပေါ့နော်